Ghost Story World Channel ကို check in အပ်ပေး နေ ကြ တဲ့ ပရိသတ် များ အားလုံး ပဲ မင်္ဂလာ ပါ ရှင် ထုံးလွှင့် တင်ဆက် ပေး ချင် တာ တော့ စာရေးသူ တရိဆက် က ရေး သား ထား တဲ့ လောဘ ပင်လယ် နဲ့ ပလင်း နဲ့ ရန်စွဲ ဆို တဲ့ စိတ် ဝင် စား ဖွယ်ရာ အပိုင်း တစ် ကို ထုံးလွှင့် တင်ဆက် ပေး မှာ ဖြစ် ပါတယ် ဒီ တော့ ကျမ တို့ ရဲ့ ဇာလံ စာ လိုက် ပါ တော့ မယ် ကျမ တို့ ခိုင် ပါ ရှင် ကောင်း ခင် ပြင် တစ် ခွင် လုံး ညို မိုင်း အောင် ဆိုင် လျက် ရှိ နေ တယ် မိုး တစ် ဖွဲ့ ဝင် တဲ့ လျှောက် လေး တရွတ် ချမ်း ကို တိုက် ခိုက် နေ တာ မကြခင် ပင်လယ် တွင်း ရာ နေ ကပလီပင်လယ်တွင်းမှာရှိတဲ့ခါပြတ်ကျုံတနေရာမှာတဲတလုံးရှိတယ်။တဲတွေမှာလူတယောက်ရှိတယ်၊သူ့နာမည်ကကိုပါဆံ။ပလင်းငုတ်သမားတအူးသာဖြစ်ပေတယ်။နေဝင်ချိန်ဖြစ်တဲ့အတွက်မကြာမီပတ်ဝန်းကျင်တဝိုင်းမှာအမောင်ရိပ်တွေဖုံးလွှမ်းလာလိမ့်ပြီ။အရိချိန်မှာပင်လယ်တွင်းမှာမိုးချုံတန်တစ်ဖွဲ့လှိုင်းပေါက်တန်ကြီးတွေပေါ်ထွက်လာတယ်။အရိအတန်ကြီးတွေကြားလိုက်တဲ့အခါမှာကိုပါဆံမှာပုံမှုတ
gong the yalla rome, Mapibu, Matacuguloma Piedoma. Elo dredo, Landalane, Tatalago, you, dare bogo, save your delide, lead and line and rita, dead a coolon, think they don't need a. Machine manama, can't hide it, damn you, Alpagani, woman is sound don't like the low shippy, two bait, yes, see, dore tani, see my head that a water gong ye ugama, told drat lally dore. Go was and said they did the low piedore. Tadawazia, Dedekulongo, Muinalia Shiyama, Madami, dear boss in your dekama, go basango midway dori. Dadang Bazazigo a swango ha, go basanta, Joelaya, go basan letema tane siko dolly, a yamayam labi, the yavia koya the gato shibiro, canaze mavi, Tadawazi, gaimu singo, kalayari. Dedekulong, 3 days, don't ten time damagavine, more than li than edu, Tamapuya or danzile portanari. A bien pamaro, lene mua, ပြန်တန်တဲ့ပြန်ထန်စွာမွေနောက်တိုက်ခတ်နေစေပဲနောက်တနေ့မနက်မှာပင်လေပြင်မှာလိုင်းလေကင်းဆယ်ပြီးတော့တာယာကျင်းလင်းလျက်ရှင်နေပြီခါပြတ်ကြုံပလဲစခန်းကိုနီမောင်တို့ဆက်လေပြင်ရောက်လာတယ်တဲတွဲမှာကိုဝါဆန်ရဲ့အရေးအယုံကိုမတွေ့တဲ့အတွက်စိတ်ပူစွာနဲ့အော်ခေါ်ကြကြတယ်အချိန်ကြီးမှာမထူးပြီနီမောင်ကမျောလင်းစိတ်လေးနဲ့အော်ခေါ်ကြနေစေဒါကြောင့်အနားလာပြီမင်းခေါ်နေလေအဖိုးပဲကိုဝါဆန်
ဒီနေရာတဝဲကပြောင်းပြီးတော့တခြားနေရာရွှေ့ပြီးလုပ်ရမှာကောင်းမလားမဖြစ်သေးဘူးကွာဒီနေရာပလဲရလေကောင်းနေနေရထိုင်ရလေအဆင်ပြေတယ်နောက်ပြီးတော့ဂျန်ဆွန်နဲ့ညိပြီးကိုဘဆိုင်ရဲ့အဝယ်စားစုပ်ပြက်ကျင်းနေတာလေရှိနေတယ်ကွာမဟုတ်ကမှာလို့ရောကိုဘဆန်ကိုရေတရဝါကြီးတကောင်ကဝင်ဆွဲသွားပြီးနေတူတယ်အဲ့ဒီအတွက်နေမောင်တဲအတွင်းကိုဝင်ပြီးအခြေအနေကိုကြည့်ပြီးရခါမှာတော့ဟုတ်တယ်
ဒီလိုဆိုရင်တို့တွေအခုဘာလဲဆက်လုပ်ကြမှာလဲအခုလောလောဆယ်ရွာကိုပြန်ပြီးအကျိုးအကြောင်းပြောပြမှာဖြစ်မယ်ကဲဒီရေးတန်းနေပဲရွာကိုပြန်လိုက်သွားကြမယ်အေးကောင်းတယ်အဲ့လိုတိုင်မင်ပြီးပစ္စည်းတချို့ကိုတင်စေကြတာဂရုံကဏီဘက်ကိုပြန်ထွက်ခဲ့ကြလိုက်တော့တယ်အခန်းထဲမှာဥပစာရင်မျက်နာကမကြည်မလင်ဖြစ်နေရုံမကအလုပ်သမားတယောက်ဆုံးရှုံးသွားရတဲ့အတွက်စိတ်ရှုပ်ထွေးနေရရှိတယ်ငါအလုပ်စ
Alo Tamaria, Tamiru Quia Yangi. A local Jozos as I looked into my mamma hoda. That's on Tisimia, Pima, Bopi. Uka is an anima. Sayeni, if you look, Bini, Kemalia. Every Sagago went your idea to her. Nima Yenema, Dingane Jadwali Rode. Tonoro Lo Tamarima. Elo Yonyane, say Tamuri Mashita Bau. Luri say a tabime, say Tama say a tabau. Gombezia de Mia Desura, Shadi Uru Tini, Gadiarinel at the Sainamlo. Tonoro Balape, Josalolo. A yam tene kamuri shita bari. The doggo zite lu. K. A kula jara. Basa and did a gisa drop him hola. A low daughter do show day. The me? Basa and dress solely valley dribble with toby lie. Hoke pee. Tanota coop yobiasi uli. Bionima. Tanola sang with Joto Tanova. Menua dami out here nida. Barimia a yeti be abile. Tanota domo drama hopa obia. Tanola sang with Gobasa me man equilibrio beam lu. Nimang yet Zagaja, Janello the Marie, the Ador Lanzi Zari, Kemali yet Demani in Naboma, and Omuri Shadan Dari. Sayenri Yimet Niagani, Nimango Piacanate the Lanzi, Uba Zangaro, maybe on the tap yomi. The me, say the Nashenzi Ulasa, Toby like Bagway. Toby Zangley say in Salma, the data Zalama to you tell like Zala. Elo Biobi, Ukai Zanga, Nasani Pago Tadari. Nimanga Nguyarane, Gubasa and Mima Latil, Tabi Lide. Shoma, Dingu Ama Donzia Doma, Gubasa and Yizubio Luzia Lu, Tanole Gubasa and Simagamau, Lure Guni Shin a Piono, Bama Anna Ziamshu, Lopo Gambadri Vipia. Igwe, Akulo Guni Bida Namau, Jesu de Mare, Gubasa Mashure Nama, Amaruro Aguya Mibavi, Namau ye. Tedra Dama Bubane, Tanoro Wabira Guni Bivame. Igwe, Jesu de Mare. Gobasa, Mima Negaliri, Nye Salane Tratwa Tareka, Nima any new Gringo Tibi, same account Piswan Sangere. Nima Nella Sari a gong belido, Neno Dami Dilapane Santa Male. Goasasia Mashia, Damashibau. Mashia le Shiane Saluyare. Bawapia Dore to read Draga, Bobio Yitibare Kemalie. Arabe Biobi, Nima Emoma Stellaro, Kemali Kemia. Now Pagani, beset how done it, Jenny Kelly Lori. Nemo in the Aldeca, Amigo a dual downsaw, Biobianido, Amiya Gubasa, Dress Simagam Piamidi. Nemo said the Nadragule Taru Corre. Jenny to read Dratanas Yavi. Go Jemasaya in Nibazi. Then I am ya Taupa Guni Bila Bahatae. Elo said the Nane Biolidi. Nemo no de Rima, a load of boya, Kemaline, Tidri Sasa Mumia Dole. Kemazine Bumo Jenny Kemenzare Bingo the Boya Kemazia EECC Nili Shidoli A little Marie Gesane Badalaye Dakadia Wayout Pierce Billy Shidi Aku Kemazia Laidra Nima de Adro Pianidi Mamma Ibala Gesa Shilula Mamai Tano Pacasia Shiluli Messio Gesa Shimabe Lama Lani Maye Mahobaubia Tano Mamayu Dribio Aonilu Ami Nigala E. Nigamari, the me, eh? The me, Pio, Jamai, Gonimala. K. The me, Sabu, a me, the cuckoo season, allow me. Nay, nay, me, Jama Bama Masaro Bau. Kaysa Shilo Nimone Canali, Dribu Lagera. Bama Lomni Ban it on me, eh? E. The low soon as a capio tau, a me, see, thou will allow me. Mamai, Kaysa, a ye zilula, purely. Mimanaka lasang with a good hobby, or go as I may mark be like this, oh? Hope I, Mamai. The road to a car to get Lu any luba. Mamma, you would do your like dally. Kemali Bura. Kemali and our meal, Tizu needy. Gonima, Luzira, Bussasane. Say in a dog, Gaushai, Lupioni. Tononi Niaro, to get Lu any to a goony bida lulu. The tie you at a bama shibau. Babe Pipi, may I say the na diaro, Daru Koyamabe. A kumamai larale, eh, drape. Shot da made a lasso. Barimiale, mamma ye. Napian doa be a kazaro, main pointy libo. Tete. Mimpanle, Piropia Tramale.
အခုတရနေ့ရက်ဦးလေးနဲ့အစီအစဉ်လုပ်ပြီးရင်ပလဲစခန်းကိုပြန်သွားရမယ်လေဘာလို့လဲမမကြီးဘာမှဖြစ်ပါဘူးအဖေနဲ့ခင်မလေးတို့တိုင်ပင်နေတဲ့ကြားလို့ဘာများပါလေဩတခြားတော့မဟုတ်ပါဘူးကိုဘဆိုင်မရှိရင်တော့ပလဲစခန်းအတွက်အိုးစီးကောင်းဆောင်လုပ်ဖို့မင်းကိုထားရမယ်လို့ပြောနေကြတယ်လေကျွန်တော်ငယ်ပါသေးတယ်စခန်းတစ်ခုလုံးရဲ့ကောင်းဆောင်လုပ်ဖို့အတွက်လိုနေပါသေးတယ်ဒါပေမဲ့လေမင်းုံယုံကြည်စိတ်ရှာလို့ပိုင်ရှာတာဝန်ပေးရင်ဘာပဲဖြစ်ဖြစ်လုပ်ရမှာပေါ့ကွတာဝန်တော့ယူနိုင်ပါတယ်အကျိုးမရှိမှဆိုလို့နောက်တော့လုပ်ငန်းအတွေ့အကြုံရပြီးကျွမ်းကျန်လာမှာပေါ့ကွဒါတွေတွေးပူမိပါနဲ့ကဲမမကြီးပြန်တော့မယ်ခင်မကြီးကိုခြံဝါးထိလိုက်ပို့ပေးပြီးရင်တော့နေမောင်အိမ်ထဲပြန်ဝင်လာကဆော့ဆော့ခင်မကြီးပေးထားတဲ့စက်ကူဘူးလေးကိုဖွင့်ကြည့်တဲ့အခါမှာတော့အတွင်းမှာငွေစက်ကူတွေကိုတွေ့ရလေတော့တယ်နေမောင်နေ့ကိုစကန်ဦးစီခတ်လိုက်ပြီးတယ်ဟာမင်းတို့ဘသူပြောလိုက်တာလဲတာကျော်ခင်မလေးကိုရင်ကအားလုံးကိုပြောလိုက်တာပဲငါတော့ဘာမှမပြောသေးဘူးလေအစင်တိုးပြီးတဲ့တဲ့ဝမ်းသာစရာတဲ့မဲကွာဘယ်ချိန်ပြောပြောရတာပဲမင်းနဲ့နှစ်ယောက်ချင်းပြောချင်လို့ပဲဖြစ်ချင်ဖြစ်မှာပေါ့ဟွန်းသူလားငါ့ကိုနှစ်ယောက်ချင်းပြောချင်မှာအလိုလိုကငါ့ကိုသိကြည့်လို့ရတာမဟုတ်ဘူးကွာမင်းကမိမရရဲ့အကြောင်းဘာမှမသိသေးပါဘူးနေမောင်ရေမိမတယောက်ရဲ့အတွင်းစိတ်ဆိုတာအကဲခတ်တဲ့နေရာမှာအလွန်ကိုခတ်တယ်အပြင်မှာခတ်ထန်ကြမ်းတမ်းနေပြီမဲ့အတွင်းကနူးညံ့တိမ်မွနေရရှိတယ်လို့အပြင်ကနူးညံ့တိမ်မွနေတာအဟုတ်ထင်ပြီးသွားဆမ်းပြီလို့ပါကွက်ရတဲ့သူတွေလည်းရှိတယ်ခင်မလေးကိုမင်း short drop နေနဲ့တနေ့ကျရင်သူနဲ့ပတ်သက်ပြီးမင်းခံသွားလိမ့်မယ်ဘလို့ခံရမှာလဲကိုထွန်းကျော်ရဲ့တော်ကြသူ့အဖေကိုဖွင့်ပြောပြီးတော့မင်းကိုလက်ထပ်ခိုင်းရင်မင်းတထေးသားဖြစ်စေဖြစ်လာနိုင်တယ်လေတတိထောင်ခမရလေဗျာမဟုတ်တာတော့တော့ပြောတယ်မင်းပြောတာတိတ်ချင်လားတာကျော်အော်နေမောင်ရဲ့မတေချာပဲနဲ့ငါမင်းကိုအပူပြောပါမလားအခုဆိုရင်မင်းဟာစကန်တစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်သွားပြီအလုပ်သမားတွေကိုမင်းစိတ်ကြိုက်ရွေးခေါ်ပိုင်ခွင့်ရှိသွားပြီကဲမင်းဘယ်သူတွေကိုခေါ်မလဲတို့ကတော့မင်းနဲ့ပဲလက်တွဲပြီးတော့အလုပ်လုပ်ချင်တာနော်ငါခေါင်းဆောင်ဖြစ်တယ်ဆိုပေမဲ့မင်းတို့နဲ့ပဲအတူလက်တွဲပြီးတော့အလုပ်လုပ်မှာပါငါတယောက်တော့ခေါ်ချင်တယ်ဘယ်သူလဲအဘမင်းကိုလေဥပမင်းဟာအသက်ကြီးလို့အလုပ်ကအနာပေးထားတာမဟုတ်ဘူးလားဟုတ်တယ်ထုံးပေကရုံကတိုက်လို့လို့အလုပ်ကနေအနာပေးထားတာဒါပေမဲ့ဒီရွာမှာအဘမင်းကအတွေ့အကြုံများတဲ့သူတယောက်မှမရှိသေးဘူးသူအများကြီးအလုံးလုံးနိုင်သေးတယ်အေးပေါ့ကွာခင်မလေးကိုပြောကြည့်ပေါ့သူကလည်းသဘောတူမယ်ဥပမင်းကလည်းလက်ခံမယ်ဆိုရင်ဒုတ်တွက်ကတော့အတိုင်းထက်လွန်ပေါ့အခုရက်ပိုင်းလပိုင်းတွေမှာဥထုံးပေဥစည်းတဲ့ပလဲစခန်းတွေမှာကုန်ပစ္စည်းအထွက်နယ်သွားပြီးစားစရိတ်ပင်အရှုံးပေါ်နေတဲ့အတွက်ဥကိုင်ဆန်တို့ရဲ့ညုံညင်အပြစ်တင်မှုကိုခံရလေတော့တယ်အော်ကုထုံးပေပါလားမင်းတရင်ကြားပြီးပါပြီကွာဦးစီးတယောက်ဖြစ်တယ်ဆိုတော့ကောင်းတော့ကောင်းတာပေါ့ဒါပေမဲ့တော်ယုံအရေးချက်နဲ့တော့မလုပ်ဘူးကွာငါတို့ကအခုတလုံးမှဘာမှအလုပ်မရအောင်ဖြစ်နေတယ်ဒါလိုပဲစူးစမ်းရမှာပေါ့ဗျာမလွယ်ပါဘူးကွာတို့လိုဝိုင်းရင်ဦးစီးရတာဘာမှလုပ်မရတာမင်းတို့လိုလူတက်လေးတွေဆိုရင်တော့အတော့ခက်လိမ့်မယ်အလုပ်ရှင်ဆိုတာသူတို့အတွက်အကျိုးမြတ်ရှိရင်ဒါမျက်နှာသာပေးတတ်တာအကျိုးမြတ်မရရင်လူလိုမဆက်ဆံချင်ကြတော့ဘူးတတော်အတကြီးရဲ့သူတွေဟဲ့ကောင်ဒီမှာမင်းကိုခင်မလေးခေါ်နေတယ်တော့တွေ့လိုက်အောင်အေးအေးထုံးကြောကစေးတဘောလေးဖွာရင်ကနေမျက်စာတစ်ချက်ပြလိုက်တယ်နေမောင်ကမတိကျုံကျုံပြုတ်ပြီးတော့ထွက်ခဲ့တယ်နေ့ကိုဒီတဘက်ကစပြီးတော့ခါပြတ်ကျုံပလေစကန်းကိုဦးစီးဖြစ်နေခံလိုက်တယ်ဒီတဘက်ကိုပြန်သွားပြီဆိုရင်နေ့စိတ်တိုင်းစာလုပ်ပြီးတော့အလုသမားတွေကိုကြိုက်တဲ့သူကိုခေါ်သွားလိုအပ်တဲ့စားနေရိတ်ခါနဲ့ပစ္စည်းစင်းတွေငါ့ကိုစင်းရင်ရေးပြီးတော့တင်ပြီးနေဘဲတော့ပြန်သွားမလဲတရနေ့ကနေပြီးပြန်သွားမယ်လူဟောင်းတွေနဲ့လူတက်ထင်ရဥပမင်တယောက်ကိုထပ်ခေါ်သွားခြင်းနဲ့အရင်အလုတ်ကထွက်သွားတဲ့ဥပမင်လားနင်းလဲသဘောကျတယ်သူကလဲလိုက်မယ်ဆိုရင်တော့ထက်ခေါ်သွားပေါ့နေမောင်ကခေါင်းကြီးပြပြီးစကန်အတွက်လိုအပ်တဲ့ရိတ်ခါစေဝါပစ္စည်းနဲ့တခြားသုံးဆောင်ပစ္စည်းတွေကိုရေးပေးတယ်နေမောင်ဟမ်နေ့ကိုဒီလားစပြီးတော့ဦးစီးလားစပေးရမယ်နင်းလားစငွေကိုကြွထုတ်မလားမထုတ်ချင်ဘူးဘာလို့လဲငါးလားစငွေကနောက်လားအတွက်ကြွထုတ်ထားပေးပြီဖြစ်လို့ထုတ်เสียမှကြံတော့လို့ပါခင်မလေးကအန်ဆွဲထဲမှာအတန်းထုတ်ထားတဲ့အထုပ်တစ်ထုပ်ကိုကမ်းပေးလိုက်လေတော့တယ်။ရော့ဒါအနေအတွက်တေးတန့်ပြီးရဲ့လက်ဆောင်ပြီးခဲ့တဲ့ဘက်ကနင်းတို့စကန်းကရတဲ့ပစ္စည်းတွေဈေးကောင်းရလိုက်လို့အဖေကပေးခိုင်းတာရော့ကျေးဇူးတင်ပါတယ်။ငါ့ကိုပေးရတဲ့တာဝန်ကိုအသက်နဲ့လေးပြီးကျေပွန်စွာထမ်းရွက်ပါမယ်။ကဲငါသွားတော့မယ်။ဘာမှဦးမလေး။ခင်မလေးကနေမောင်ကိုတချမ်းမော့ကြည့်ပြီးအနှင်းငယ်ပြုံးပြလိုက်လေတော့တယ်။ပြီးတော့ခေါင်းခါပြလိုက်တယ်။ခင်မလေးမြန်ဝန်းနဲ့မှာအတိရခက်ခဲတဲ့အတိပယ်တချို့ကိုတရေပြုံးမိတော့လေမတိကျိုးကျုံပြုတ်ပြီးနေမောင်အိမ်ပေါ်မှဆန်းလာခဲ့လေတော့တယ်ဒလုံနဲ့စကန်းရောက်တာနဲ့ဥပမင်းကပြက်စီးသွားတဲ့နေရာတွေကိုကြည့်ပြီးဒလုံမှတ်ချက်ချလေတော့တယ်
တောင်ကောင်းမှအတော်မြင့်တဲ့အတွက်အရှိန်နဲ့ရေအောက်အတော်နဲ့တဲ့နေရာထိပ်ရောက်သွားလိမ့်တော်တယ်။နေမောင်တို့စခန်းချရာတဲ့ရဲ့အရှိဘက်တောင်ကုန်းထိပ်မှာစေရီဟောင်းတဆူရှိပေတယ်။စေရီတို့မှာကားပြတ်ကြုံတောင်ငူထိပ်မှာတီထားပြီးတော့ညံတော်ကိုရောင်ခန့်အမြင့်ရှိတယ်။ဘာသာတွင်လဲနေမောင်တော်ဝုံနဲ့မသိဘူး။အဲလိုအတန်နေကြရင်အန်ဒီရဲ့ပေးတတ်တဲ့တရဝါကြီးရောက်လာတတ်တယ်လို့တော့ပြောတန်ကြရတာ
ကောင်းပေါ်ရလာအောင်ဖြစ်လာတယ်။ကိုယ်တွင်မိုက်မှာမောင်းနေသည့်စုံတုံးလေးမောင်းဝဝအလင်းရောင်ရှင်နေတာ။ဒီမောင်ဟိုတရဝကြီးများဒီထဲမှာနေနေရလားမသိဘူးနော်။ဘယ်တိမှလဲကွာနေကြလဲနေမှာပေါ့။ငါထင်တော့ဒါဖျောက်တဲတဲလောက်မှာရှိလိမ့်မယ်ထင်တယ်။ဖြစ်နိုင်တယ်အတွင်းဝင်ကြည့်ရအောင်။ဇလုံးနဲ့အတွင်းရောက်ပြီးကလပ်ပေါ်ကိုမီးရောင်နဲ့ထိုးကြည့်တဲ့အခါအလုံးကိုကြီးမာတဲ့ပလဲနဲ့
Nima, don't you out of Bobby? Deep land at you, you don't like me, saying, did that Samako, I know, gua. Neoha, da payabisi, pitching cinema, a yam lone, dota dokaya go me. Meow bow gua, don't let Tilo say sign me a dread away, so is yam shibao. Every time, a few young whistle on it, a few young mosin weary, she liaswa, she needed a pool do, the roshia seal shall lie. Deep land at ya, she ne bam yaswa gria. พยาธิด้วยยีซูไปยังลูแลนท่าได้พยาธิเปียสีบากวยมาเปียมากาวมาอูพยาธิเปียสีเปียมามีเยซูเองดีบัวเลยมากาวมูนางบัวเลยมากาวมาอูงามีรู้เยฮอกเก้บ่าแต่ถ้าอบ้าประตูเลยประมาณนี้ล่ะเลยอบ้าดีพยาธิสร้างชาวปีนี้ได้ตัวบากวยนี่ล่ะรอดีพยาธิจะไว้มาไม่นี่ล่ะบ่าวจะนอนอยู่ยังจะเข้ามาไม่ด้วยมีบ่าวงามีรู้เนี่ยบ่าด้วยเสียงจังมาไม่ชีวิตกวยอะคืออาจารย์ชื่อด้วยยาบีมาล่ะเก้ ดีด้วยมาติดจะจานในนมกามูกูนี่อยากกูเปลี่ยนจ้าน้าบีดีเจ้าหนูเลยติดมาเปลี่ยนเลยรู้สุราล้อมาตาหรือสุรอันนี้เป็นตัวพี่ในเรื่องไหมไก่ตัวจ้าบีรอไอ้ลูกพี่อภูกะอัดเรื่องไม่งูเปลี่ยนวันตอนนี้รอเลยนี่มาเนี่ยงั้นไม่เอาหนูนี่เอาเลยที่ยังไม่น่าที่เอาใจในเสมาเว้อเปลี่ยนประมาณตัววงยีดันจ้าให้เด็ดว่าเสียกูเปลี่ยนเส้นเจ้าสังเวยเดนยามาเว้นแก่ในไรเดย์ไอ้เรื่องเปลี่ยนประการนี้แม่แม่ตระหนี่จีดกันอัดเรื่องประกูวันอะไ
Sakango piao de kama, abame no go adanso of your pialido, ubaminga. Deepalena dia, thermanom hodamo, Martin piame soye, dangombo and zero ye tapanap ye see chilling melutine. Deepiao de get a good ocean via, deepalena zio tapanap your tetaka tenine. Tapi, tenor trigger at the waziao, below the wazi mu pimaleba. Martin piame soye, belen we deep his in chilling me, damamo ye, nagamu newe. ညံစရတဲ့တော်ဝါဖြစ်ဖို့များရေညံစရကြတော့ကြဘူးပါလေတခါမှတော့မမြင်ဘူးမွေလိုအကောင်မြူလာပါအေးဟုတ်တယ်အချိုးစားတော့မွေလိုအကောင်ရှေမျိုးပဲဒါပေမဲ့ခေါင်းကြတော့ငကားလိုပုံစံမျိုးနဲ့ပင်လယ်ရဲ့အနေဆုံးနေရာမှာနေလေရှိတယ်ပင်လယ်မှာနေရဲ့တတဝါရီတွေမှာတော့အခြေဆုံးအခြေဆုံးရေတတဝါမျိုးပေါ့ပင်လယ်မှာဝေလံကအခြေဆုံးမဟုတ်ဘူးလားပါအေးမင်းတို့အခြေဆုံးလို့ထင်နေရဲ့ဝေလံကားကိုတုံးလေးပဲရစ
Santa Savam Yaswa, Gide, Willang Arama, Nyanga Yetapete Soro, Yambalau Gibi Shiresura, Dritilu Yavare, Bele Gutemo Girigo Piasinena, Elo Tadawamu Pimetaneno. Shia Luria, Madame Rima, Bele Guya Demo Girina Gulai Labi, Count out Gilada, Demo Yatania Zoda Dwailu Bare, Demo Rene Bajan Shanai Lai, Napia Domia Bushi Lupio Taregue. Aina Mimi Longangue and Didi Gu Dwaza Lidore. Radio Ma Moli Wada Dadin Sadai Jinaja Tobiane Kamaro, Bele Ganzi Valima, Lolo Yap Chilan Lidore. Monai Jarome Sure Dadinha, Lunai Besat Yama Yang Lara. Ukaisane came a little nau, Mure yere mave, Dara ubago pietralare. Lene du balare modi mubalgiri, we out tima na rama, Kayumapu avene says onida. Tawa bago, say moswa mio genese, Mawanare sully the same at them a quepo yego, do like lidore. A pony alone by tire dra, lay drink or jimo and me. Mio dwale, line me tarima, pogne piabola line, town drink or yard dot, sashing with that, the pibi one lare. Nimanu yala tabi. Kemalia, say lo lalo all I day. Ukaisanga, the rawani, lepia no saya, sale uwa malayla, nimanule, bianbio lepia no sade. Erika jama, the task and reale trapido, ohe no sajaya, modali than in a yobi, sunya nidora. The ropego, monai drema, do ye gani bama, wanta ko unida. Sale gabieka nimanga, and bonigo, pimya lido. Nganyu sonia, sali wane epi balarago, awaya dreamyare. Dingari be a yalarale. Monandria pelarava. Huh? Monandria pelara, hola. Below panelis rap yoga onimaye.
Janaro Satanga Tonara at Yavari. Dio de Kare Damalai, Mona Misia at Tamashu. Dio Pialani in a layado. Bene Yama Mona Shaza, Nari Munia Drillo. By the third job ye be paying lagirava. She lan Shesema, Mona Dano Nenido Kalayara Bouli. Igwe, Mimbura Zara Nidi, Shinto Mugalida. A coolo Josa Samuela, Jesu de Mare. Now the old one, go and ye pime along you soye, shound and shang magwe. Hogeba. ဒီတစ်ပတ်ကတော့တွိုင်းလိုင်းနဲ့အစဉ်ပြုလို့ကျွန်တော်လုပ်ခဲ့တာပါအေကွေကျေးဇူးတင်ပါတယ်မောင်နီမောင်တို့လည်းပင်မလာကြရမဟုတ်လားနားလိုက်ကြပါဦးမနာတော့ပါဦးလေးရေပစ္စည်းတွေအပေါ်တင်ပေးလိုက်ပါဦးမေတလို့ပြောဆိုကမိုးရဲလီတွေမှာပဲဆက်လီတွေမှာပါလာတဲ့ကုန်ပစ္စည်းတွေကိုအပေါ်ကိုတင်ကြတယ်အဲရီချိန်မှာဥက္ကဉ္စိုင်နောက်ကနေနီမောင်ရှိရကိုလမ်းကြည့်နေတဲ့ခမေလေးကိုနီမောင်သတိပြုမိသွ
ငါတော့ထန်းနေတဲ့ထုံးကြော်ကမြင်သွားတဲ့အတွက်ညီမအမျိုးကပြီးငါကပင်လယ်မှာမုံနိုင်မိခဲ့တဲ့အခုမှပဲအမောပြေသွားတော့တယ်အဲလိုမကြတာကြပြောသွားတယ်ဘာပဲဖြစ်ဖြစ်ညီမရဲ့နေမှာတော့အမောပြေလျက်ပဲကရုံကနေရွာမှာရွာလို့သာစုတော့လေတော်မကြမျိုးမကြစီကားတဲ့ရွာစီတရွာဖြစ်ပြီးအရှိတ်ဘက်ကမှအမရွာရှိပြီးအနောက်ဘက်ကမှအေးရွာရှိတဲ့အတွက် ရွာချင်းကိုလိုဆက်ဆံမှုရှိရာလူဝင်ထွက်စီကားလာပြီးတယ်။ဥက္ကရိစံဆက်လီတွေစိုက်ကပ်ထားတဲ့တရားမှာချောင်းဝပိုင်းမှာရှိနေတယ်။အဲ့ဒီတရားစိတ်ကိုဂုံတယ်ဆက်လီနှစ်စင်ဝင်ကပ်လာတယ်။ဇော်လန်သာဖြစ်ပြီးတယ်။ဇော်လန်ကအထုပ်ပိုးတွေဆွေးနေတဲ့အိမ်လေးကိုဝင်လာတာ။လာဟေးမောင်ဇော်လန်ဒီတစ်ပတ်ပြန်လာတာမြန်လာကြည်လာကွယ်။မြန်ဆိုပစ္စည်းတွေကနေစက်ကပါဆင်းဆွဲနေတော့ရောင်းမလောက်
ဒီတစ်ပတ်တခြားဦးစီးတွေကတော့အတန်းတရပါတယ်အခုတစ်ပတ်မှာဦးစီးတက်ခလိုက်တဲ့စက္ကန့်ကတော့ပလင်းရောတခြားပစ္စည်းတွေပါအတော့ရတယ်ကောင်းတာပေါ့ဦးလေးရာခင်မကြီးတို့ခင်မလေးတို့လည်းရှိကြရမလားဒီမှာတို့တို့ရဲ့ပစ္စည်းတွေပါလာရလေအထဲမှာရှိကြပါတယ်ဦးလေးပစ္စည်းတွေတွားကြည့်လောင်းမယ်ဟုတ်ကဲ့ဟုတ်ကဲ့ဦးစောလည်းဒီတစ်ပတ်မြန်လာရည်လားဘယ်တော့ကရောက်တာလဲဆော့ဆော့ပဲဆက်လေးစိုက်ပ
Javali. Dijin Tijibo. Kemaline Kemajiro Dra. Now some more bones and eyes in the low. A wins out that sunrin, a lago busily by Lee. Hey, Pisilia Lalida. A cooler will I be a dra. Uzolanio, Jesu de Marie. The la Biobum Lubaugue. Go will I Pisilio, the water emla. The water marie. That's when we are Zona Babi. Go as say many we are so. Kemalimitima Sulu. Oh, Uzolan Yale. Let's not be a dua be now. Jure dua timian little pega mamle, Mahopula. Hopa, ya, hopa. Nayada ye momo zagabionese, Nima Walare. Oh, Nima ye, Nelarane dobe, ete red kulo bizama, nama alu. Nima nga pama jem piovene, ain drain bago wendaro, lega tema, kema zine drinide. Nima, balu genule. Kemalia ete red kuku season kanalua mamae. Kemalia a dog kade, kaya mamadi, makaya mamadi, a go kaini rabe. Nibisi, mamae season be lame. Melosia shiata, dollar door. Hoket, Jesu de Marie Mai. Nemo and Shapian Kanabi, Kemaligo, a dole down pure pianite. Uzolei, Daddy de Bama, Kapia Gue, Belaysa Kama, a de Kalite Uzi Deli, Dunamia, Nemo ne, did a bad to Sakanga Pisiri, a don yara. Kemalido called Hare Uzia, a doro gama me bones and you win all. Pacasia, she delay. Ailo Milaya. Kemalinya na biadwari. Dabia zano doro me mamali. Ailu bioga letra dwara. Nima nga yin zi zi bio dadoli. Kemali siti ma. Sune toka layadalu. Jingane tiadwali dori. Solenga kemaline adanzao zaka bio. Kemaji piola bidi. Govi di kwaku dauga. Sigan bago biasen dwali di. Erika zama mama ya. Nimali. Nima ngu lushi tushima. Ailu adipwe gisa miuri makaima negui. Lubio luye li shama bo. Jamie Kainara Mahopa, Mamma ye. Jamama Alu Kaila Miraba. Do same Gamia Piatolam do, Mamma ye. Nimanga Ailu, Luzamura Mahopa, Ole. Now does Saints and Bonimali ye. Dagos on Lampe Dora de Sibilla. How dare Mamma ye? Uzolan Willara. Mamma ye delay nigh lalali to Lombaile. Tipia Sibia, Mamma ye take that view like.
ဟုတ်လားဘာလို့လဲကိုနဲ့ဘာမှမပတ်သက်တဲ့ယောက်ျားတယောက်ကပေးတယ်လဲဆောင်မျိုးမမကြီးမျိုးချင်မအောင်ကွယ်ညီမလေးပဲအကုန်ယူလိုက်တော့နော်ခင်မကြီးကအိမ်အတွင်းဘက်ကိုပြန်ဝင်သွားတယ်အဲရီချိန်မှာခင်မလေးမှဝေကွဲများတဲ့ညနာနဲ့ရှေ့မှာခြားထားတဲ့ပစ္စည်းတွေကိုကြည့်ရင်းနဲ့ကြည့်ရင်ခက်လို့ရတယ်ငါ့ကိုညီမဘယ်လိုများထင်သွားလဲမသိပါဘူးအဲလိုလေတော်တော်လေးရေရွံ့လိုက်မိလို့ရတယ် ဒီကနေ့ရဲ့ ghost story ပေါ်ချန်နီယာနေထောင်းလဲတင်ဆက်ပေးခဲ့တာကတော့စာရေးသူဒရိစကအေးသားထားတဲ့လောဘပင်လယ်နဲ့ပလဲနဲ့ရန်ဆွဲဆိုတဲ့စိတ်ဝင်စားပွဲအပိုင်းတစ်ခုထောင်းလဲတင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှဆိုရင်တော့စိတ်ဝင်စားပွဲရာအပိုင်းနှစ်ဆက်သိမ်းပိုင်းကိုထောင်းလဲတင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစဉ